တောက်တောင်တောင်ဆိုတဲ့စကားကဒီခွန်သာချူရဲ့ဒီမင်းသားပရိုဂျူဆာရဲ့ဖြစ်ရမှန်ပါတဦးတနောင်းမယူကောင်းဘူးဆိုတာလည်းမှန်တယ်အပြင်မှာလည်းရှိတယ်ပေါ့နော်ဒီကားထဲမှာပါတဲ့ဥမာငါမဲသေးကိုမဆလောင်နိုင်ကျင်တော့ချက်စားကျင်တာဆိုပြောတဲ့ဥစ္စာဆိုအာတကယ်စစ်အမဲသေးကိုလေမဆလောင်နိုင်ကျင်တဲ့ချက်တောင်စားကျင်တော့မကောင်းတဲ့ဝိညာဉ်ပေါ့နော်ဝင်စည်းတဲ့ချိန်မှာကိုအတကယ်စားလိုက်တာကိုက်လိုက်တာမနေ့တည်းရောက်ဝင်ထားတာလीနော်ညနေ 9:00 နာရီမှာရိုက်ဖြစ်တယ်ခွန်သာချိုပေါ့နော်ထုတ်လို့ရန်နေပြီးတော့ရိုက်ကူးထားတယ်တာဟုတာနှောင်းဆိုတဲ့ဇာတ်လမ်းကဒီခွန်သာချိုရဲ့ဒီမင်းသားပရိုဂျူဆာရဲ့ဖြစ်ရမှန်ပါဟိုအဲ့ဖြစ်ရမှန်ပါပေါ့နော်ကိုကဟိုဒီ main character ပေါ့နော်အမရဲ့ဒေါဝီရဲ့ပေါ့နော် character အနေနဲ့ရိုက်ရပါတယ်ရိုက်ရတဲ့ခါကျတော့ဟိုစတင်ကန်လန်တဲ့ကအမတို့ကဟိုဘယ်လိုပြောမလဲဆိုတော့အရန်ဟိုဝမ်းသာကြည်နူးမိတာပေါ့နော်အဲ့ဒါကလည်းအိမ်တော်စီးဒီရဲ့အောင်မြင်မှုကြောင့်ပေါ့နော်အာကန်နန်တော့မမယူတာပေါ့နော်ကျွန်တော်ဒီစီးရီးလေးကိုရိုက်ချင်တယ်ဟိုကျွန်တော်ရဖြစ်ရမဇလန်အဇလန်ဆိုတော့အိပေါ်ရိုက်ပေါ့နော်ဆိုအမတို့ဒီမီတင်လေးလုပ်တာပေါ့မားရဲ့ဒေါင်းဝေရဲ့သူ့ရဲ့ခွန်သာချိုရဲ့ပေါ့နော်ခိုင်းတော့အဲ့လိုဒါရိုက်တာဥကျော်စားပေါ့အဲ့လိုလုပ်လိုက်တဲ့ခါကျတော့သူကပထမတော့ပြောလာတော့တပိုင်းပဲအဲဒါပေမဲ့သူကဟိုအမားလည်းပြီးလို့ရှိရင်တဲ့ဟိုနောက်တပိုင်းပေါ့ဒီသူစီးရီးပြမှာကအပိုင်း15ပိုင်း15ပိုင်းမှာအမားကနှစ်ပိုင်းထိပါလာပေါ့နှစ်ပိုင်းထိပါတဲ့ခါမှာဒီသာဟုသောင်းသောင်းမှာကာရက်တာတစ်ခုအဲနောက်ပြီးလို့ရှိရင်အပိုင်းနှစ်မှာကြာတော့ဝိဇာသွေးနဲ့ဟိုငွေတဲ့ကလေးဆိုတဲ့မှာကြာတော့အမကာရက်တာတစ်ခုဆိုတော့ဇယိုက်နှစ်မျိုးပေါ့နန်းအိမ်မှာတူကြောက်စရာကောင်းတဲ့မိန်းမတယောက်နန်းလောက်ကိုလိုက်တာဘာရီပြောနေမှလည်းနန်းမသိဘူးဒေါသဟိုဒီသာဟုသောင်းသောင်းဆိုတဲ့စကားလေးကလေတကယ်ဖြစ်ရမယ်အပြင်မှာလည်းစကားပုံကြီးရှိရလေသာဟုသောင်းသောင်းမယူကောင်းဆိုတာအဲ့ဒီအတွက်ဒီပညာပေးဇလန်းလည်းဖြစ်တယ်ဒီလိုဇလန်းမျိုးပေါ့နော်ဟိုကြည်တဲ့နဲ့ပေါ့နော်ပရိသတ်တွေနဲ့လေအဲ့ဘာလို့ပြောချင်ဆိုတော့ဒီကားလေးမှာကခွန်သာချိုကလည်းသူကဒီခလေးလေးရောက်ဒီကောင်းလေးကမွေးရပါပါလာတယ်အဲ့ပါလာမီပါရီပါလာတဲ့ခါကျသူကလည်းလက်ရှိအပြင်မှာလက္ခဏာပြတဲ့ပညာရှင်ပေါ့နော်ဆိုတဲ့ခါကျဒီကားထဲမှာဟိုဒီဖြစ်ရမယ့်ဇလန်းဖြစ်တဲ့အတွက်ကိုယ်ဒီလှုပ်တဲ့ကျိုးဆက်ပေါ့နော်ကောင်းမှုကုသိုလ်ရဲ့ကျိုးဆက်မကောင်းမှုကုသိုလ်ရဲ့ကျိုးဆက်ပေါ့နော်အကုသိုလ်ရဲ့အိုဆိုဂျိုအဲ့လိုမျိုးပြီးတော့ဒီဇလန်ကတာဟုတာနှောင်းစီးဒီကဘာလို့ကြီးတဲ့လဲဆိုလို့ရှိရင်ဟိုဒီလိုဇလန်မျိုးကနည်းနည်းရှားနေပြီလीเนาะအခုကအိမ်တော်ကြီးကအချစ်ကားတွေပဲပြနေကမှာဒီကားလေးကကြတော့တမှုထူးချတယ်တမှုထူးချတယ်ပြီးလို့ရှိရင်ဒီကားထဲမှာပါတဲ့ဥမာဟိုငါမဲသေးကိုမဆလောင်နိုင်ကျင်တော့ချက်စားကျင်တာဆိုပြောတဲ့ဥစ္စာဆိုအာတကယ်အစ်စ်အဲ့ဒီဥစ္စာကြီးအစ်စ်အဲ့ဒီဟိုဆိုရိုက်တဲ့ဆိုလို့ရှိရင်လीမနေ့ကဝယ်ထားတာဒီကစိတ်သေးတွေးရရိုက်တော့ညနေ 9:00 နာရီမှရိုက်တာအမလေးအဲ့ဒါဒီတကယ်စားတာပေါ့နော်တကယ်ကတ်လိုက်တာဟိုဆရာကတော့ပြောပါတယ်ဒါရိုက်တာဥကျော်စားကတော့တမီးရဲ့ဟိုဒီဟမ်ပဲတော့မဟုတ်ဆရာရတယ်ဘာလို့ဆိုတော့ကိုကဒီမှုအပြက်မခံချင်ဘူးပေါ့နော်ဟိုဆိုရရဆရာကျမကိုက်လိုက်မယ်ကျမစားလိုက်မယ်ပေါ့ဆိုတော့အဲ့လိုပြောချင်မှအာဟိုဒီမကောင်းတဲ့ဝိညာဉ်ပေါ့နော်ဝင်စည်းတဲ့ကျမကိုကတကယ်စားလိုက်တာကိုက်လိုက်တာမနေ့တည်းရောက်ဝယ်ထားတာလीနော်ညနေ 9:00 နာရီမှရိုက်ဖြစ်တယ်အဲ့ဒါလေးလည်းအမှတ်တရပါတော့အဲ့လိုမျိုးနေတာအမဲတဲ့အစိမ်းရတာပထမဆုံးစားဥပ္ပါနေမှာမဟုတ်ဘူးအုတ်တယ်အဲ့ဒါကိုကလည်းလေဟိုအလုံးလုံးတဲ့ခါကြတော့လေဟိုလိုအစိမ်းမှန်နေပဲသွားချင်တာလေနော်ပရိသတ်တွေကိုလေအစိမ်းမှန်မပေးချင်တဲ့ဆိုတဲ့အတွက်အဲ့ဒီခန်းမှာဆိုလို့ရှိရင်ဒီအသေးတွဲယူပေါ့နော်အာတကယ်စားခဲ့တာအမဲအသေးကိုလေမဆလာနိုင်ခြင်းနဲ့ချက်တောင်စားချင်တော့ဒီတာဟုသားနှောင်းစီးဒီကိုဘာလို့ကြီးစေချင်လဲဆိုလို့ရှိရင်ခွန်သာချိုရဲ့ဖြစ်ရမှန်သူ့ရဲ့အထုပ်ပတိပေါ့နော်သူ့ရဲ့ဇလန်းဖြစ်တဲ့အတွက်တောရွာဒလိတွေမှာဟိုပြုတ်မှုဆက်ဆံသွားလာလေးတွေရှိတယ်လေအခုလက်ရှိလည်းရှိတယ်အဲ့အရာလေးကိုကြည်တဲ့နယ်ကြည်တဲ့နယ်ဆိုတာကကြအခုဒီတောထဲမှာဆိုလို့ရှိရင်အမားတို့ဒါဝတ်တို့ဒီပအိုးသူမျိုးတွေပေါ့နော်ရွာသူဒီနေပေါ့နော်ရွာသူတွေပဲထားလိုက်ပါတော့နော်ဟိုအဲ့လိုဟိုကြတော့ဟိုသူကအိမ်မှာဆိုရင်ကွာဟိုသူညမလူမမာရှိတယ်လीเนาะရှိတဲ့ခါကျတော့ဟိုလင်မယားဘာညာဆိုတော့တော်တဲ့တော့တော်အဲ့တော်တဲ့မှာသွားတော့လေသူကဖျားအုပ်ပြက်အဲ့ဒီမှာရှိတဲ့အဆောက်ကပေါ့เนาะဒီလိုဖြစ်တယ်ဒီလိုလှုပ်လိုက်တာပေါ့เนาะဟိုအခုဒီအရန်ပြောလိုက်ဇလန်းရဲ့အရန်ပေါ့သွားမယ်အများကြီးရှိသေးတယ်အများကြီးရှိသေးတယ်သိလားဟုတ်ကဲ့ဒါမှတ်သားလို့ရှိရင်ဒီအစစ်မှန်တွေပဲလောက်ကြတတ်တာလို့ပြောလို့ရအောင်ဟုတ်တယ်ဟိုကိုကလေပရိသတ်တွေကိုအစစ်မှန်ပဲပြီးချင်တာပေါ့နော်ဟိုအိမ်တော်မှာဆိုလဲကာရက်တာအနဲ့အညီကိုလုပ်ခဲ့တယ်ပြောခဲ့တာပေါ့နော်အခုဒီတာဟုတောင်းတောင်းမှာဆိုလဲအကုန်ချင်းလိုက်တာလေအမဟိုသပင်းဆိုလဲဟိုဒီတိုင်းယူယူပဲမိတ်ကပ်တောင်မှတူဝေးလေးပဲဘောဘောဘောဖုတ်လိုက်တာ
Baza o jua tu lih bono, o tamu tu lih sura kaja pina senai temisi bu, na awe sari sura yuyu lih bono, elu lih bo pina simbio cai kebal, siapa mana, cuba orang mipi ni lu, mau perintah di sini masuk, malu dah interview dah macam siapa dia lu lih, aku mipi ni, eh mah, siapa mana? Tahun ni jalan ni, api udah lah bono, kau enau mana, o api udah zane awam yang kiri, aku di kanda curu siri masuk le, api udah ni ada bono, aduh malu taro di tahun tahun le enau luwe awam je ne, o pitu apa itu dia le, cishu api balu malu dah tang suci na bono, tahun ni mana le naute lau ma siri jai bibi, emale demi apa, jangan lagi. Jadi, eh, hari ini apa lebih mulai siomule perikta kajian kau ni mahu? Ada, ada agak le, alam ti cara atai, nama jid drag dapit de, drag memem bo, tolo iya le, alam ti di nama mahab. Siri macam jadi ada sah, saya ada kaca, yang awal video, yoshi ni ada sah, no, pobiot lupa iya le, perikta dia pumye ne, poci de pono, pobiot cete, apa cara pono, cikau operation lupa telah bersih ti de, tahu tahu no jadi cema, eh jadi cema. Telah bersih tu, cik dah kata macam cahaya buat no, di mana cincin buat mana dia yulis sekuat sahaja sorali, soro, atau lah yang kekep ni, tapi kuat, umah adi mali, ubah ubah poni li, poni yang tua lah, poni yang mah tua biar kuat, sahaja cik mah tu, cik dah kali, tahu lu misha, oh yang kai deh li no, nari li kuat operation lalu thar ka, umah aku tawar mah pi deh, light deh kan solution, tapi pi ya lah. Oh, ini kena curu ale, mah pipam labo no, siapa yang pipet dia lu, lau lu. Nampu so di cina orang ni alu singa, di item bama jawa mepasa. Ada pipet kacama kuali, tergelar oh cina u tinggal caw deh li, sekuat sekuat terlalu pem masih deh buat no terlalu mampir dia kacama kuat, pipet. Tergelar jadi so ale, nene mewah labo no, oh tadi matahami nampu so taman lu so cina uji uli, tadi matahami ni malang show nama, amaga. Ludo ini show ara, oh ada esen bono, kalau korang mau ari shooting atau ada kerja, alu biar kuna bono, alu suah kerja, ni ara bono, tapi terkini jadi kerja le cina le mewah ni, oh di sekarang kerja dah, ah ngau di kui nanti lain ni lah, supaya aisyah ni lo biar bono, alu lili lo mesti ada si kebala, belum kau le, si dong le, mepenye si dong le melu ne suari, ayam mana ti lah, tahu tak nama juga aku suale mana, api mana si le bono. Oh, bapa bapa di sejauh sana lom hau bano. Oh, betilu hari ini tahu tanah maju kamu lu, sejauh meluane lu baru sekarang. Oh, bacaan join lu yang ada lu sekarang join lu mana hari hari. Teke mana oh, lila tenne lila tadi tapiu mu senjen tenne bano alu biocene. Oh, macam pusing alam sih pade. Oh, umma mangkoe sekarang join wale. No belum miao li no, cangjoi no, hey cina luar nawal, biasa no luar sekarang cangjoi le, no belum miao no, ayo jauh sekebun ni ali, udah ke pinya pi sekebun ni si dia pinya le si dia bono pinya dari pada dia, aku piumu tuala senjen tena bono, alu miao mak, acam piu cema, tahu tanau si dia bono, di si dia le apa yang sengah bang kue ma, sengah bang mak dah apa yang tungti paham bono, tu ada bang uli sengah ni kue ne, ตอนนี้ล่ะนี่ต้องจานนี้ที่ยาเชนไอสุรายฟอร์จูติดเชนเนี่ยมาอาบีโบเล่มันมีจับบ้านเนี่ยเจ้าเชมาเลยเนาะอากูว่ามาดูตอนปุ่มวิลลินเดบไปเปล่าเลยดาวน์เนาะโอ้อามาเมียเชนเลยคุณลูกบ้าชุดตอนเมียสีเนี่ยแบบจีบีบ้าปีรอมาดูตอนป่าวเงี้ยเตี้ยวสองท่าเลยเจ้าแต่สีดีดังทวดดังทวดดาวน์เลยชิคเนสเซนเนี่ยอาบีจับบ้ารู้อะไรดามยาเชนเลยอาจารย์พิวไหนมาเลยเนาะอารมณ์ชีสติมาเลย